ီမှာပြန်ပြီးကလေးပြန်ယူရင်အကောင်းဆုံးဖြစ်မလဲဆိုတဲ့မိကုန်းလေးကိုဖြီးဖို့ကြတော့ဆရာတို့တွေအသေးချာတိုင်ပင်ဆွေးနွေးဖို့တော့လိုတယ်။မိခင်တယောက်နဲ့တယောက်မတူဘူး။ချို့မိခင်တွေကကြတော့ဟာတော့အရန်ဟိုဒီလိုအာကိုယ်နေပြက်ကြတယ်ဆိုလို့ရှိရင်အရန်ဟိုစိတ်ထဲမှာထိခိုက်လှုပ်ရှားပြီးတော့ဒဏ်ရာကြီးများကြီးရပါတယ်။နော်နောက်ပြီးလို့ရှိရင်အမွေလန်းချောင်းတွေတအိမ်တွေနော်တိမ်ချစ်ထားတာဆိုတော့အဲ့မှာလည်းနော်အဲတရားတန်ချက်တွေရတယ်ဆိုတော့အချိန်တိုင်းတာတခုတည်းတော့အနားယူဖို့လိုတယ်နော်အခုချိန်ဆိုရင်ပိုဆိုးတာပေါ့အခုချိန်ဆိုရင် COVID-19 နဲ့ဖြစ်နေတဲ့အချိန်ဆိုတော့အခုချိန်မှာစပြီးတော့ကလေးယူလဲလို့ရှင်ကလေးရသွားတဲ့အချိန်ကျရင်ဟာဒီယောဂကြီးကရှိနေဦးမလားနော်ဟာဆရာဝန်ပဲအချိန်သွားပြရမလဲဆိုတဲ့ပြဿနာလည်းရင်ဆိုင်အောင်မင်းနော်အဲ့တော့အကောင်းဆုံးကတော့နော်သမီးကိုဆရာကြံပေးလို့တာတော့အနည်းဆုံးနောက်ထပ်6လလောက်ပေါ့နော်အဲ EC တွေနားယူလိုက်ပါဦးနော်နားယူလိုက်ပါအောင်နားယူပြီးတော့ပြန်ပြီးအားတွေမွေးနော်အားရှိတဲ့အစာတော်တွေစားစားပြီးတော့နောက်6လလောက်အချိန်တိုင်းတာတခုနော်ပြည့်သွားပြီဆိုလို့ရှိရင်အချိန်ဆိုတာဟုတ်တယ်မလားဒါအကောင်းဆုံးစေးဆရာကြီးပါပဲနော်သူမရဲ့စိတ်မှာရှိတဲ့ဒဏ်ရာတွေဝေလန်းညောင်မှာရှိတဲ့ဒဏ်ရာတွေကိုပျောက်ကင်းသွားပြီးတော့ပြန်ပြီးစိတ်သိလူသိနဲ့နော်ကလေးတယောက်ကိုအဲ့ချိန်တော့မှပြန်ပြီးတော့ယူမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ်လို့ကြံပေးခြင်းပါ Zee Firm, caring for well-being.